အပြစ်ခက်ရက်စဲထားတဲ့တရုတ်မြန်မာနယ်စပ်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတိုင်းကိုနားအဖကပြီးခဲ့တဲ့တပတ်အတွင်းတီးကြစီခေါ်ယူတွေ့ဆုံခဲ့ပါတယ်ဒီလိုတွေ့ဆုံရမှာလက်နက်ကိုင်ငင်းချမ်းရေးအဖွဲ့တွေကိုအနာဂတ်မှာဘလို့ပြောင်းလဲဖွဲ့စည်းသွားမယ်ဆိုတာပြောဆိုခဲ့တယ်လို့ KIO ပြောခွင့်ရဗိုလ်မှူးကြီးဂွန်မော်ကအခုလိုအတည်ပြုပြောပြပါဗါတယ်28ရက်နေ့မှာကျွန်တော်မပတ်ခမှာဟိုမပတ်ခတိုင်းမှုဥဆောင်တဲ့အဖွဲ့နဲ့ကျွန်တော်ဥပဒေဥဆောင်တဲ့ဟို KIO ကလူကြီးတွေသွားပြီးပြည်ပါလေဟိုအကြီးကတော့ဒီကျွန်တော်2020မှာရေကောက်ပွဲတွေဖြစ်လာမယ်အစိုးရအစ်တက်လာမယ်အဲ့တော့တက်မတော်စစ်အစိုးရအနေနဲ့ကတော့အာဏာရှင်တွေပြောင်းပေးရမှာဖြစ်တယ်ဒါကြောင့်မလို့အဲ့ဒီအချိန်မှာငင်းချိုင်းအဖွဲ့အစည်းတွေနဲ့ပတ်သက်ပြီးလည်းသူတို့မှဟိုနောင်တက်လာမယ်အကြတာအစိုးရကိုဟိုသူတို့နဲ့ရှင်းပြဖို့နဲ့လိုအပ်တဲ့ရောက်ကိုဆောင်ရွက်ဖို့အဲ့ဒါသူတို့စီမာတာဝန်ရှိပါတယ်ပေါ့အဲ့ဒါကြောင့်မလို့ဒီကျွန်တော်ဒီလက်ရှိငင်းချိုင်းကြီးထားတဲ့အဖွဲ့တွေနဲ့ပတ်သက်ပြီးတော့ဒီတက်နဲ့ဆိုင်ထားတဲ့တပ်ဖွဲ့တွေနဲ့ပတ်သက်ပြီးတော့ဟိုဘယ်လိုလုပ်ကြမလဲဟိုဘယ်လိုဆွေးနွေးကြမလဲဆိုတဲ့ဟာကိုဒါဆွေးနွေးရမယ်ဆိုပြီးတော့ကျွန်တော်ပြောတာပါဥပမာလက်နဲ့ဆိုင်ထားတဲ့တပ်ဖွဲ့တွေကိုဟိုဘယ်လိုပုံစံမျိုးနဲ့ထားမလဲဘယ်လိုဖွဲ့စည်းမလဲဆိုတဲ့ဟာတွေကိုဟိုစဉ်းစားဖို့လိုတယ်ဆိုပြီးပြောတယ်နောက်ထပ်လဲဒီကိစ္စကို KIO နဲ့စစ်ဆိုးရကြညကြီးနားမှာအခုလာကုန်ပိုင်းကြာရင်ပြန်လဲတွေ့ဆုံဆွေးနွေးအောင်မယ်လို့ဘုံမူကြီးကွန်မော်ကဆိုပါတယ်ဒီတမတော်စီဆွေးရနေပြောတဲ့ကိစ္စတွေကိုလေးလေးနက်နက်ထားပြီးစဉ်းစားမယ်ပြီးတော့ကျွန်တော်နှစ်ဖက်ပြန်လဲတွေ့ဆုံမယ်ဆွေးနွေးမယ်ဆိုပြီးအကြောင်းပြန်ထားပါတယ်ကျွန်တော်တို့ကအခုဒီမေလနောက်ဆုံးအပတ်ထဲမှာပေါ့နော်မေလမကုန်ခင်မှာတချိန်တွေ့ဖို့ကျွန်တော်ဟိုသဘောတူထားပါတယ်ကျွန်တော်ဆရာအဖွဲ့တစ်ဖက်သွားမယ်ပြီးတော့အဲ့ဒီအချိန်မှာကျွန်တော်တိကျနေတယ်မေးမယ်ဟိုသူတို့ဘက်ကလည်းဆွေးနွေးခြင်းနဲ့ကိစ္စတွေကိုကျွန်တော်တို့ကိုပြောမယ်အဲ့တော့အဲ့မှာပြန်လာဟိုဆွေးနွေးမယ်ဆိုပြီးမေလအကုန်မှာအကျဉ်းချက်တွေကိုကျွန်တော်ပြောထားပါတယ် KIO ဟာ2020ကပေါ်ထွက်လာမဲ့အစိုးရတဲ့နဲ့ဆက်ပြီးဆွေးနွေးသွားမှာဖြစ်တယ်လို့လိုအပ်လာရင်သူ့ရဲ့ရဲဘော်တွေအနေနဲ့စစ်တိုက်ဖို့အသင့်ပြင်ထားကြဖို့ဦးစီးချုပ်ဗိုလ်ချုပ်အင်ပန်လကဖေဖော်ဝါရီလ5ရက်နေ့လိုင်စာမှာပြုလုပ်ခဲ့တဲ့တော်လှန်ရေးနေ့အခမ်းအနားမှာပြောခဲ့ဘူးတာပါတစ်ချက်ချင်းမှာပဲပြောကြလို့ပါတယ်မိမိတို့ KIO အနေနဲ့နိုင်ငံရေးပါတီတရားအဖြစ်ရွေးကောက်ပွဲများမှာပါဝင်ချင်းတိုင်းမှာမဟုတ်ဘူးပြည်သူလူထုကနေရွေးချယ်တင်မြှောက်လိုက်တဲ့အစိုးရနဲ့ဆက်လက်ပူးပေါင်းပြီးပြည်နယ်ရဲ့လူအချက်များကိုအကျို့တဘောဆောင်တဲ့မူဝါဒလမ်းစဉ်များနဲ့ဥပဒေပုံအတွင်းကနေဆက်လက်ဆွေးနွေးတင်ကြတောင်းဆိုသွားမှာဖြစ်တယ်။ဘိုးမပြုံပြိုခဲ့တော့စစ်ဖြစ်လာရင်တိုက်ပွဲဝင်နိုင်ရန်အစီအမင်းလက်ကျင့်နေရမယ်။စည်းကမ်းပြေဝပြီးအရေးရှိတဲ့အရေးအတွေးပြည်မီတဲ့ရေးပေါ်တွေဖြစ်ရမယ်။ဥပွားအမွေဖြစ်တဲ့ခုနဲ့ခုမြေကိုထိပါလာရင်ခုအတက်စည်းစိမ်ဥက္ကာကိုဗရဏမထားပဲခုရင်ကိုမြေကတော့လုပ်ပြီးကာကွယ်စောင့်ရှောက်ကြမှာဖြစ်တယ်။နာဖာစစ်စိုးရကပထမပိုင်းမှာပြစ်ခတ်ရက်စဲပြီးနောက်ပိုင်းကျရင်နိုင်ငံရေးရာတွေ့ဆုံဆွေးနွေးမယ်လို့ပြောဆိုခဲ့ပေမဲ့ကချင်မွန်ဝပလောင်နဲ့ရှမ်းစာတဲ့အဖွဲ့တိုင်းကိုမဆွေးနွေးပဲအခုကပြောင်းလဲဖွဲ့စည်းဖို့အထိပြင်ဆင်နေတာပါ။ဒါပေမဲ့သူတို့တွေဘယ်ပုံဘယ်နည်းနဲ့ရှေ့ဆက်သွားမယ်ဆိုတာကတော့စောင့်ကြည့်ကြရမှာလည်းဖြစ်ပါတယ်ခင်ဗျာ။